ူရာတွေအများကြီးပါဗျာနော်ဒါဆိုဘောရီခေါ်ပါလေဗျာ15ပိတ်ဘလာမဖြစ်ပါလဲ16ပိတ်ဘလာမလဲအရန်กว่าနေလို့လားဟိုဘလာမမရဘူးလေကျွန်တော်ပွဲလေပြောလားဟုတ်ကဲ့ချစ်တယ်ဒါလေးဘလောက်လဲ600ဒီနည်းပြောဒီနည်း400ကျေတော့ငချိတ်လေးကြိုက်တယ်ဗျငချိတ်ဒါနှစ်ပွဲလားနှစ်ပွဲလားဘလောက်လဲမဘလောက်လဲဘလောက်လဲ900 100ပဲရမှာပါ100ပဲကောင်းကောင်းကြိုက်တယ်လေ50နီးနီးကက်ကက်လား60ဖြည့်ထားတယ်200ခေါ်တယ်เนาะကျွန်တော်50နီးနီးကက်ကက်ကြိုက်တယ်60ဖြည့်ထားတယ်60အောင်မရဘူးပေါ့50ကက်ကက်လောက်ပြန်စီးမလား60မေးပြီလားကောင်းကောင်းမဲ့အစားစားကြည့်ပါဦးเนาะအားယူအားလုံးပြလို့ရတယ်954ရောက်မင်္ဂလာပါကိုတည်း3နှင်းရရင်ယူမယ်ဟုတ်ကဲ့ပါကို3နှင်းရရင်ယူမယ်ရှောင်းပေးမယ်နော်ဒါလေးဘယ်လောက်လဲ1200နီနီပြောကိုနီနီ200ဟုတ်ကြိုက်တာ200နီနီဘယ်လောက်မှလဲ200နီနီ200နီနီကြိုက်တယ်နော်နီနီ4680 14ပွဲထဝါရေပဲနော်ကိုနော်ကြောက်တာလေးကျဲလို့နေရနေနေမရโอเคချစ်တယ်เนาะဒါလေးမလားလေဟာလားဟာလားလေဘာလာမဖြစ်မလဲဗျရောက်ကိုဘာလာမဖြစ်မလဲထောင်းကြိုက်တယ်ထောင်းကြိုက်တယ်ဗျပယ်ကြီးကြီးထောင်းကောင်းကောင်းကြိုက်တယ်ဘာလို့ပါအတားနဲ့လိုရဲ့ချွဲတယ်ပဲကြီးလို့ပဲကြီးလို့ပဲကြီးလို့ပေးတာပဲကြီးကလာလေးလာတယ်ကိုတားတယ်ကောင်းတယ်တထောင်းကြိုက်တယ်ဟုတ်ကိုကျောက်ကတော့ကလပ်ရှင်မိုက်တယ်ကိုကလပ်ရှင်30ကလပ်ပတ်ချာလေးရှင်ကျောက်သားမှကျောက်စီမစိုးလိုင်းရချေလေးနဲ့ကုညီပေးကြပါဦးเนาะအားလုံးတော့မိတ်ဆွေညီကိုဒါအပေါ်အပွင့်လာကြောက်သွားရောအပေါ်အပွင့်ပြောက်ရောင်းလိုက်ပြီလားဒါဘယ်လိုလဲတို့ကျောက်ကအပေါ်အပွင့်ပြောက်သွားတော့ဘလားလဲ600ပြောတယ်ဟိုမာလေးရေခေါကကျွန်တော်ဟို600နေ650 900ပေးတဲ့ကျောက်ကအပေါ်မှာလည်းရေတွင့်ပါလားအပွင့်အောင် 200 300လောက်တန်တဲ့ရေပွင့်ပါပါတော့အကခုကရေလည်းမပါဘူး600ပြတ်သွားရန်ဝေးတယ်တော့မခေါ်လာရေးရန်ဝေးတယ်ကျေးဇူးညီမဒါလေးကျေးဇူးနော်ဒါလေးဘလားလဲကျောင်းဝေးပဲကြီးကြီးလိုချင်တယ်ဟုတ်ကဲ့ရှာပေးမယ်တော့ဝေးတော့ပဲကြီးကြီးဈေးဘလောက်တော့မှလဲဈေးဘလောက်တော့မှလဲဗျာဒါလေးဘလောက်လဲ600ဒါလေးရောက်နေရ6000ပဲဒီနေ့5000ရောက်ဒါလေးဘယ်လောက်လဲဘယ်လောက်လဲကိုယ်ဘယ်လောက်လဲကိုယ်ဘယ်လောက်လဲ20ရောက်ဘယ်လောက်မှလဲကိုယ်20ရောက်လေကျွန်တော်ဝင်လို့မရ5000ရောက်ဝင်နေကြဒီကြောက်ဒီဘယ်လောက်မှလဲဘယ်လောက်မှလဲ20ရောက်ဘလာမဖြစ်ပါရှစ်တိတ်ဘလာစီးမလဲဘလာစီးမလဲခွေးရအဲ့လေဘလာစီးမလဲရှစ်တိတ်နဲ့20နဲ့မနည်းရောလေနော်ကိုတိတ်ကြာရတတ်မှာနော်အခုကိုတိုင်းစီးမလားကြိုက်လည်းတက်တယ်နောက်တစ်ခါလာပြရင်ကိုတိုင်းမကြိုက်တော့ဘူးကျွန်တော်အားလေးတော့အားလုံးကြည့်ပေးမယ်ခွေရနော်ကိုတို့ကြိုက်တာလေးတွေချင်းရင်ကိုအာမခံချက် 100+100 နဲ့ကျွန်တော်ရောင်းလိုက်တဲ့ကြောက်လေးကပယ်ရွယ်တိုင်းပေးမယ်က
ဒီဖုန်းထဲမှာမြင်တဲ့အနေအထားကာလာတိုင်းအခုတို့လက်ထဲမှာရောင်းရင်အာမခံပါလေနော်ဟုတ်ကဲ့ဘလို့အာမခံလဲဆိုရင်ငွေပြန်အမ်းပေးတယ်ကြောက်ကအတူဖြစ်ခဲ့မဲ့ကုတ်ရှိစေးစုဖြစ်ခဲ့တာရှိရင်အင်းရှင်းမထွက်ရင်ငွေပြန်အမ်းပေးမယ်ဗျာနော်အလောက်ဒီအာမခံတယ်နော်ဘလို့အာမခံချက်တစ်ခုတည်းနဲ့ကျွန်တော်တို့ဝယ်ရပါတယ်ဘလို့ကနော်ကျွန်တော်တို့လည်းအဲ့ဒီတော့ကြောက်ဟိုအာမခံချက်ကိုဖုန်းထဲကဝယ်ရဖြစ်တယ်ကြောက်အပြည့်ဝပေးတယ်ဒီအပြင်မှာဒီကာလာဒီအမျိုးတန်းဟိုဒီကျွန်တော်တို့ပြောပြတဲ့အရေးရှင်းမျိုးမတွေ့လဲမယူပါနဲ့ဗျာနော်အေးချင်းဖြစ်ပေမဲ့လည်းကျွန်တော်ဖုန်းထဲမှာပြတဲ့အရေးတွေမဟုတ်ရင်မယူပါနဲ့နော်ဒါလေးမလားလေ300ဘလားပြပါလေနီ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 ဘလားပြပါလေ50လောက်မှာနော်10ယောက်ရမလား10ယောက်ညီလေးပါလို့ပါရှုပ်ပါနော်ဒါလေးမလားလေရမလားနီနီပြ10ယောက်ရမလားတင်ကြီးပါဘလားမပြပါပါလို့ငါညောပါလို့ပါလို့ဟုတ်ကဲ့ကျေးဇူးရလားနော်ဒါလေးတစ်ဆယ်အောင်မရဘူးလေဟိုတနေ့ကျွန်တော်ဂူကုန်းလေးစွန့်ဟွာပေါ့စွန့်ကုန်းလေးထုတ်ထားတဲ့အဝိုင်းလေးဒီလိုမျိုးအသားအတန်းမှာထုတ်ထားတော့မှဝင်းစရာ7သိန်းလောက်လို့ရှိရနော်ထုတ်ပြီးတာဘဘူရောပါပြီးတော့ခုံကျိုးနေတာဒါလေးမလားလေဒီနေ့ပြောကောဒီနေ့ကတော့20လောက်လို့ပြီ10ယောက်ကြိုက်တယ်10ယောက်3 days ဟုတ်လားမလဲဟုတ်လား10မပြီးဘူးတက်ပြီးလို့ရတယ်ရတော့ခုံကျိုးလေးနဲ့ကိုကျိုးလေးပါ10ယောက်ကိုမရဘူးလားခလေးပြလာလားမရှိဘူးမရှိဘူးအဲ့ဒါနည်းရတော့မဟုတ်ဘူး50ယောက်ဝေးမှာ50ယောက်ဝေးမှာ50ယောက်ဝေးမှာဘယ်လိုလဲ20ယောက်ကြိုက်တာ50ယောက်ဆရာနည်းနည်းလေးထွေးလို့ပါဟုတ်ကဲ့ဘာမှဖြစ်ပါလဲဘယ်သူ300လောက်ပဲကြည့်တယ်300လောက်အဲ့931ယောက်မင်္ဂလာပါ300ယောက်တော့မင်းဝေး20ယောက်ကြိုက်တယ်လောက်လဲဗျဆွဲဒီနှစ်ခုရဲ့လက်ဆွဲတစ်ခုရဲ့ဗလားဟယ်လို300ချောင်းရမလားချောင်းစေပဲရောက်မနေဘူးနော်50ကက်ကက်ဟမ်50ကက်ကက်50ကက်ကက်ကြိုက်တယ်ပေးကြည့်ရမလားဘယ်တော့မှဖြစ်မှာလဲငါညီတော်လောက်ပါ100လောက်မှာပြီးလောက်ဟာဒီလေခုန10ပိုင်းဆိုတော့ပေးကြည့်ဆိုလို့တရားဟုတ်ပေးကြည့်ဆိုလို့နေလေနေနေလေးဟိုဟာဖြစ်လို့လေရိတ်လို့လေနော်ဟောဒီတပတ်ကြာလာတော့မှာလေငါညီနော်စီမလားပေးသေးရှိလို့လားပေးသေးရှိလားဘုမကြီးလာတယ်တဲ့လေစီကြည့်လေငါညီတော်မင်းမရဘူးပဲပြောနေစီစစ်မရဘူးဟုတ်ကဲ့ဟုတ်ကဲ့ခြေစင်းနော်500လာဒီဒီဘလောက်မှလဲမဒီ300ရောက်ရမလားချောင်းလာရနော်ချောင်းလာရောက်ရမလားမရဘူးยาดีซิบ่าก็ยาเหวนลงยามาจนเราตัวจินมาบานี้ยาออกใจเลยยาออกเสียจีบ่ามามาซอๆปูดิเลยอะรอบมาแล้วมาอะรอบมาขึ้นมาแล้วยาออกใจดิเหรอไม่เลวล่ะโอเคเจซุมามาเยเนาะจอกองนี่ลาไปเลยเจซุมาอะไรบ่ล่ะเนี่ยเตยลาပြောเนี่ยนี่ๆပြောนี่ๆว้าစကားအောင်ရမလားမရအောင်လားအညစ်တွေပါတယ်โอเคစကားအောင်ကြိုက်တယ်စကားပေးထားရတယ်ဒါလေးဘလောက်လဲ500တွေ့တယ်500ဟိုမှာနင်းနေဘလောက်လဲနင်းနေဘလက်ကျိတ်ဟိုဘလက်ကျိတ်ဘလက်ကျိတ်ချောင်းရမလားရအောင်မရအောင်နော်ချေစွတော့ကျွန်တော်တို့ကပြန်ပေးမှာပါဈေးမပေးဘူးနော်ชวนนี่ล่ะ W อ่ะแหละอะล่ะแหละ500ล่ะซื้อมานี่ๆเปล่ากู200นี่ๆล่ะยามล่ะ200ห้อง200ห้องใจดิ6ก็ไม้ดิกูอ่ะนะ6ลิตรดิ250ไปจ้ะโอเคป่ะดิโลမျိုးเปล่าก็เนาะกูเล่นปีตัดไปเลยได้อะเนี่ยเนาะเปลี่ยนชุดไปเลยได้โอเคๆใช้จ้ะใช้จ้ะอ้ามาแล้วกู200นี่ๆใจดาโอเคย้ายยอมไปมาเนาะกูตรงนี้ไปแล้วสุกအော်တိတ်မဲတောင်းပန်းလေးတွေကျွန်တော်လိုက်ထရပေးတဲ့တွေအခုလက်ရှိတော့ကိုရနားလဲပါတယ်ဒီနိုင်ငံဟိုစီးပွားချက်သိမ်းမှုတွေရောအကုန်လုံးပါလာပါတော့စီးပွားရေးလုပ်ငန်းအစီအမံပြုမှုတွေရောဆိုတော့တောင်းပန်းတိတ်မဲလေးတွေတော့ကျွန်တော်ရောင်းကောင်းတယ်ဒါပေမဲ့ဝယ်မရတာခက်တာကိုရ
ဒီရာပိုင်းထောင်ပိုင်းနေဆယ်ကြီးပိုင်းနောက်စင်ကိုတိတ်မွေးဝင်နိုင်ဘူးမလွယ်တော့ဘူးနော်ဒါပေကျွန်တော်တို့ကတော့ကိုယ်အမြင်နဲ့ကိုယ်ဈေးတန်းတစ်ခုနဲ့လှုပ်ချက်နဲ့ပဲကျွန်တော်တို့ကပြန်လှုပ်တာပါနော်ဆိတ်ချပါခွနော်ကိုတို့ကတော့ပညာရမယ်ပုံထုတ်တတ်ရမယ်ဈေးတန်းလေးတွေကိုတိရတာပါနော်ကျွန်တော်ဗမာလူမျိုးပါဝေကျွန်တော်ဗမာလူမျိုးပါတနည်းအနည်းလောက်ကြိုက်တာကိုယ်ကတော့250ထွက်ထားရတယ်နော်ကြောက်လေးဟိုဝိုင်းဝိုင်းလုံးလုံးမမဆော့ဆော့လေးတွေနော်ပဲလေးလေလာတယ်ကွာညီညီလေးတွေပေါ့နော်250ယောက်ကိုမစည်းဘူးဆိုတဲ့ဘောပေါ့ချစ်တရမတော့ချစ်တရမတော့မယ်နော်လုံးဝဝိုင်းလေးကိုမှညီရတော့ပဲဟာလေးတရမ9ပါကိုဒီရွှေလေးတွေပဲကိုနော်ခမန်းကြီးလေးဟာလက်စွပ်ကလေးရရနော်ဒီဒီအားလေးကတပွင့်တပွင့်လက်စွပ်လေးရရမရှင်းအောင်ကွာလေတော့နော်ကျွန်တော်တတ်ထားတာဒီအရေးတုံးမွေးကနေ50ယောက်ကိုကောင်းကောင်းဝယ်ရမှာဒီအရေးတုံးမွေးเออจริงอ่ะเนาะดิบาวายดีน่ะป่วยกว่าเนี่ยงานนี่เผ่ามาเว้ยกว่าเนาะกูแลมี55นี่ภิยอตัดไปดา80นี่ยောက်ดว่าดาวเจ้าเนี่ยเบ้เออๆอันนี้ก็แลมีลงจิบ่ดีดีกองนี่อ่ะอสันเลยบาดิอสันอ่ะเกษตรไม่ชีวกูเนาะอสันจောက်ก็เป่จี้ดอดิอสันอ่ะตึกภิยอเกษตรไม่ชีวดิอสันก็จนเรายีนั้นใส่มั้ยซี้ใส่มั้ยบ่เนเนเลยอสันย่อว่าบ่เนาะดีมาแลบาเลยบ่เนาะอยีอ่ะดอเลยจောက်ก็ကလာလာတလုံးညီသွားရင်တော့ဒီတဝင်းတဝင်းဝင်နေကျွန်တော်တို့900အောက်ကောင်းကောင်းရာကြောက်ဖြစ်ပါတယ်နော်ကလာလာတယ်ကိုဒါအပြင်မှာမြင်ရမြင်နိုင်ရမယ့်အရေးပဲဖုံးနေကဖုံးနေကကျွန်တော်တို့ကကလာဟိုတက်မတော်ဘူးကြာကျွန်တော်တို့ကဖုံးကအိုင်ဖုံးတုံးထားတဲ့အတွက်ကြောင့်တဘာဝရိုးရှင်းတဲ့ကင်မရာအပြင်မှာမြင်ရတဲ့ကလာမျိုးကိုတို့မြင်ရတယ်ကိုနော်ဝိုင်းရှင်နေကောင်းလားကိုဝိုင်းဝိုင်းရအရှင်နေကောင်းတယ်လူမရှိရခတ်တာရှင်နေကောင်းတယ်မအားဖြစ်ဘူးကိုနော်ရှင်ရကောင်းပါလေလူကမရှိတာကွယ်လူမရှိတာအဲကောင်းတဲ့ဘက်ကကြည့်ရင်တော့ဟိုစူးစားတဲ့ပွဲစားတွေစူးစားတဲ့စူးစားပြီးတော့ဟိုလုံးမဲ့လိုက်သမားတွေလာတာပေါ့ကွာမကောင်းတဲ့ဘက်ကကြည့်ရင်တော့ငတ်လွတ်လာကြတာပေါ့ကွာနော်ဒါတော့ရှင်ရတွေအဲ့ဒီလိုပြန်ပြီးတော့နှုတ်နှစ်ဖက်မြင်ရမှာပဲနော်ကျွန်တော်တို့ငတ်လွတ်လာတာပဲမပြောအဲ့ဒီလိုပြောရမှာပဲနော်ငတ်လွတ်ဆိုတဲ့လူပြောမလဲတနေ့လောက်တနေ့စားတော့ဘဝသမားတွေပေါ့ကွာနော်ဟာဒီလိုအဲ့ဒီလိုပြောရမှာပဲဟာတာပေါ့ကွာနော်ခါကြတော့ကောင်းတာရောဆိုးတာရောမြင်ပြရတယ်လေကျွန်တော်ကလူဖြစ်တတ်တဲ့ကြောင့်ဟိုဘက်ဒီဘက်မြင်ပြရတယ်ဘဝတော့နည်းနည်းအာရုံရှိတယ်ငါကြီးမင်းတို့ဘယ်လိုမင်းတို့ကရမ်းဝင်းတော့ကွာပြန်ပေးအောင်လာလွဲဘာမှမတတ်နိုင်ဘူးငါကြီးမင်းကတပည့်နဲ့80ရက်နေတပည့်နဲ့မင်းဆွဲကောင်းဆွဲတော်တယ်နော်ဟုတ်ပါဘူးဟောကျွန်တော်နည်းနည်းလေးတော့ကြောက်တာတော့ထွေးတယ်ဘဝလာလေးတာတာနဲ့ကြောက်တာအတာတန်းတော့ဟိုကာလာတောက်တာကွယ်ကာလာရင့်သွားတာကိုရှာရီလာတာပေါ့နော်သူကအဲသူရဲ့ပြားရီကဟိုလောက်ရှိမယ်45လောက်ရှိမယ်အတားတန်းကတော့ရော့တယ်ကိုအတားတန်းကကျွန်တော်တို့ခါတန်းပေါ်ပေါ်ပဲရှိမှာကိုအတားတန်းအဆင့်က5ခွဲလောက်ပဲရှိမှာ5ခွဲလောက်ပဲရှိမှာနော်ဟာကွာကျွန်တော်ဒီနှစ်ပွင့်နဲ့ဆိုတာဒီအရေးပွင့်လေးနဲ့သုံးပွင့်မှာထည့်တွက်ရမှာလေဒီအရေးပွင့်သုံးပွင့်ရတဲ့ကောင်းကောင်းဝယ်လို့ရတဲ့အနေထားရှိတာပေါ့နော်ပြင်းနေအောင်ပေးပါဗျာလည်းမသိဘူးငါစမလာရချက်ရမှာလားဒီနေ့ပြောဟုတ်လားနေ့ကမင်္ဂလာဖြစ်ရင်တော့ဒါလေးဆက်ဝင်လို့ရအောင်နော်ဟုတ်တယ်ဒါလေးကနေ့ပြလာမှာလဲမျိုးရည်ပဲပါတဲ့မျိုးတန်းရှည်ကောင်းကလကတော့ဆယ်ကလက်ကျော်ပဲကျောက်ကဆယ်ကလက်ကျော်ပါလေနော်ဟုတ်ကဲ့ဟုတ်ကဲ့အောင်လားလေးမှာအရှိလေးမှာနာလေးနည်းနည်းပါပါနော်18တရမရှိမယ်အလျားပါနော်နာလေးတိုင်းပြီးမယ်17တရမ4ရှိမယ်7တရမ9ရှိတယ်နော်အေးပါနာတော့မျိုးကာလာပဲကိုနော်မျိုးကာလာကျောက်ကအရေးကတော့ဟိုမျိုးရည်ခေါ်ပါပါနော်မျိုးရည်အသားတန်းမြင်ပါတယ်နော်မျိုးတန်းဆိုတော့အသားတန်းချီပါတယ်အနာကကျွန်တော်ပြတယ်ဒီအစင်ကုန်သားမှာအနာရှိတယ်ဟာပါနော်ဆယ်ကုန်သားမှာအနာရှိတယ်ဟောက်ပါတော့နည်းနည်းလေးအမဲအညီလေးနည်းနည်းလေးရှိရဲအရေးကိုလက်မြင်ရအောင်နော်ချောပါတော်တော်နားလေဆန်နေနေပလာမဖြစ်ပါလေဟိုဆောတော့ဒီမှာရောင်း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 ကိုတီးချင်ရှပ်ပါမှာလာပါကျွန်တော်ပို့ပေးပါမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လက်ရှိချိန်မှာအာယုံဆိုင်လောက်ရတဲ့အကြောင်းဒီချိန်မှာတော့မဲလားမမဲလားပေါ့နောက်တစ်ခါက
လက်ကောက်ထုတ်ထားတာလေးတွေရောအစားဆုံးတော့ကျွန်တော်ရှင်းပြလို့မရလို့ပါနော်ပြီးရင်တော့ချက်ပေါက်မှာဒုမုတ်ပုံဆက်ပြီးမေးပါနော်ချက်ပေါက်ကနေဗီဒီယိုကောင်းကောင်းကြည့်မယ်ဆိုလဲဒါမကိုကျော်စရာဝင်းထုတ်ပြရတယ်ဟောကိုကျော်စရာဝင်းရဲ့ဒီလက်ကောက်လေးကိုကိုကျော်စရာဝင်းကိုတတ်ကြည့်ပါဗျာကျွန်တော်သူ့ကိုခွင့်ချမ်းနေပါရဲ့ထုတ်တာအစားဆုံးပို့ပေးထားရနော်ဟာကျားတော့ပို့ထားရနော်ကျွန်တော်တို့အစောတယ်လေးပါလေတော့ကျွန်တော်ဒီကအပြန်ရရင်ကိုကျော်စရာဝင်းကိုပို့ပေးလိုက်မယ်ကိုနော်ဟာစီးမလဲနင်းနေပြနှထားကြိုက်တာနှထားမနီးဦးနှထားမနီးဦးနှထားမနီးဦးပစ္စည်းတိအတင်မ်းတိရလေးကိုဟုတ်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 